ဒီပူဆောင်ရေးကဏ္ဍနဲ့ပဲနဲ့ပတ်သက်ပြီး infrastructure တွေကိုကျွန်တော်တို့တုံ့ပြန်ဖို့အတွက်ကျွန်တော်တို့ပြင်ဆင်ဆောင်ရွက်နေပါတယ်။ဒီကိစ္စရပ်တွေကတော့ traffic death နဲ့ရပ်တွေနဲ့ပတ်သက်ပြီးဖြစ်ပါတယ်။ကျွန်တော်တို့ကအတွင်းပတ်လန်းလုပ်ဖို့ရှိပါတယ်။နောက်တစ်ချက်ကတော့အပြင်ပတ်လန်းလုပ်ဖို့ရှိပါတယ်။ဒါက2040 Jaipur ရဲ့ master plan ကိုကျွန်တော်တို့ဆောင်ရွက်ဖို့ရှိပါတယ်။ဒါကိုလည်းကျွန်တော်တို့လွတ်တော်မှာ2040 master plan ဆိုတာရန်ကုန်တိုင်းဒေသကြီးလွတ်တော်မှာအတည်ပြုထားတဲ့master plan ကြီးဖြစ်ပါတယ်။ဒါအတွင်းပတ်လန်းအပြင်ပတ်လန်းအတွင်းပတ်လန်းနဲ့ပတ်သက်ပြီး IFC ကနေကျွန်တော်တင်တာခေါ်ထားပါတယ်။တင်တာအောင်မြင်ထားတဲ့ company 10ခုရှိပါတယ်။တင်တာပထမအဆင့်ရွေးချယ်တာမှအဲ့ဒီတည်းကနေထပ်မံစီစဉ်ရွေးချယ်ဖို့ဖြစ်ပါတယ်။အပြင်ပတ်လန်းနဲ့ပတ်သက်ပြီးတော့လည်းစိတ်ဝင်စားတဲ့သူတွေကိုခေါ်ယူဖို့အတွက်ရှိပါတယ်။အပြင်ပတ်လန်းဆိုတာတော့ရန်ကုန်မြို့ကြီးကိုအပြင်ကနေပတ်လန်းတစ်ခုဤဆောက်ဖို့ဖြစ်ပါတယ်။အတွင်းပတ်လန်းဆိုတာတော့ရန်ကုန်မြို့ရဲ့အတွင်းပိုင်းဝီဇာတာလန်းလို့နေရာမျိုးကနေကျွန်တော်တို့ပတ်ဖို့ဖြစ်ပါတယ်။ဒီဘက်ကတော့ဘရင်တော်လမ်းဘက်ကပေါ့။ဒါပုံနဲ့အသေးစိတ်တော့ကျွန်တော်တို့ပုံလေးကိုရယူဖို့ရယူလို့ရဲဆိုကျွန်တော်တို့စီစဉ်ပေးလို့ရပါတယ်။ဒီလမ်းလေးကိုကျွန်တော်တို့စောက်ဖို့ရှိပါတယ်။နောက်တစ်ချက်ကတော့ယထာကိုလည်းကျွန်တော်တို့ပြည့်စွဲပေးနိုင်ဖို့အတွက်ပေါ့နော်။ဒီအခုဒီဘက်နောက်ပိုင်းမှာယထာကိုပေါ့နော်။ယထာကတိုင်းတိုင်းထောင်ပြီးချိတ်ပြီးတော့ပြေးနိုင်တဲ့ယထာမျိုးပြည့်စွဲနိုင်ဖို့အတွက်လည်းကျွန်တော်တို့ feasibility study လုပ်နေပါလေလာဆန်းစစ်မှုရလာမယ်ဆိုရင်ကျွန်တော်တို့ဒီဥစ္စာကိုလည်းဆောင်ရွက်ပေးနိုင်ဖို့အတွက်ကျွန်တော်တို့ဆောင်ရွက်တော့မှာဖြစ်ပါတယ်